လုံးပဲမင်္ဂလာပါ။ Okay ကျွန်တော်တို့ဒီ Ruijie precinct engineer လာမျိုးမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ဒီ Ruijie ကနော် Ruijie ကလည်းကျွန်တော်တို့ဒါ base ဆိုတီးပြတာဖြစ်မှာပါ။ normal product တွေကျွန်တော်တို့ distribute လုပ်တာပေါ့နော်။ AP တွေပါမယ်ကျွန်တော်တို့ AP မှာမှကျွန်တော်တို့ indoor တို့ outdoor တို့နော်ပြီးတော့ဒီကျွန်တော်တို့ CPE တွေရှိမယ်။ router တွေ gateway တွေရှိမယ်ပေါ့နော်ပြီးတော့ enterprise switch တွေပေါ့နော် enterprise switch family series တွေပေါ့ဒါတွေလည်းကျွန်တော်တို့ရှိတာပေါ့နော်။ Okay အဲ့ဒါတွေကို support ပေးတယ်ကျွန်တော်တို့ဒါ distribute လုပ်တဲ့ company ဖြစ်ပါတယ်ပေါ့နော်ဒီနောက်ပိုင်းမှာဈေးနှုန်းလည်းတင်တယ်ပြီးတော့ဒီအရေးသွေးလည်းကောင်းမွန်တဲ့အတွက်ကြောင့်ဒီနောက်ပိုင်းမှာနော်ရောင်းအားကောင်းလာတာကျွန်တော်တို့တွေ့ရပါတယ်ပေါ့နော် Okay အဲ့တော့ကျွန်တော်ကဒီနေ့mystery ကိုကျွန်တော်ဘာကိုကျွန်တော်ပြောပြချင်တာလဲဆိုတော့ကျွန်တော်တို့ဒီ Ruijie မှာကသူက lifetime ပေါ့နော် cloud service ကို lifetime ပေးထားတယ်ပေါ့နော်AP တလုံးတက်မယ်ဆိုရင် AP တက်မယ်ဆိုရင်ကျွန်တော်တို့ AP ကို cloud ပေါ်ကနေပြီးတော့ management လုပ်လို့ရတယ်maintenance လုပ်လို့ရတယ်ပေါ့နော်ကျွန်တော်တို့တကယ်လို့ CCTV သမားတွေအတွက်ဆိုလဲကျွန်တော်တို့ဒီ switch တွေက manage switch တွေကပေါ့နော်ကျွန်တော်တို့ cloud ပေါ်ကနေပြီးတော့ manage switch ဖြစ်တာနဲ့ကျွန်တော်တို့ cloud ပေါ်ကနေပြီးတော့CCTV ကိုကျွန်တော်တို့ဘယ်ပေါ့ဘယ်အလုံးကိုဘယ်ပေါ့မှာတက်ထားရဲဆိုတာအစကျွန်တော်တို့အကုန်လုံး troubleshoot လိုက်လို့ရတဲ့အပိုင်းတွေအထိပါပေါ့နော်အဆင်ပြေတယ်ပေါ့ဒီ cloud က Okay အဲ့တော့ကျွန်တော်တို့ဒီ cloud ကိုသုံးလို့ရတဲ့အနေမျိုးရှိ browser မှာလည်းကျွန်တော်တို့ကဒီ cloud feature ကိုကျွန်တော်တို့သုံးလို့ရတယ်ပေါ့နော်ဒီ configuration တွေ browser နဲ့ကျွန်တော်တို့လုပ်လို့ရတယ်နောက်တစ်ခုကကျွန်တော်တို့ mobile phone ပေါ့နော် mobile phone ကျွန်တော်တို့ application Ruijie application ဆိုတာရှိပါတယ်ကျွန်တော်တို့ဒီ Google Play Store နော်တကယ်လို့ iPhone ဆိုရင်ကျွန်တော် App Store ကနေပြီးတော့ကျွန်တော်အလွယ်တကူ download ဆွဲလို့ရပါတယ်အဲ့မှာကျွန်တော် Ruijie Cloud ဆိုတာရှိပါတယ်အဲ့မှာကျွန်တော်တို့ဝင်ပြီးတော့ဖုန်းတစ်လုံးနဲ့ပဲကျွန်တော်တို့နော်maintenance လုပ်တာတွေကျွန်တော်တို့ troubleshoot လုပ်တာတွေပေါ့နော်ဒါတွေလည်းကျွန်တော်တို့လုပ်လို့ရတယ် management လုပ်တာတွေလည်းကျွန်တော်တို့လုပ်လို့ရမှာဖြစ်ပါတယ်အဲ့တော့အခုကျွန်တော်ပြပြီးပါကကျွန်တော်တို့ဒီ cloud account တစ်ခုကျွန်တော်တို့ဘယ်လိုရအောင်တည်ဆောက်မလဲပေါ့နော်အဲ့ပိုင်းလေးကိုကျွန်တော်ပြပြီးပါဖြစ်ပါတယ်Ruijie Cloud လို့ကျွန်တော်ရိုက်လိုက်ရင်သူက cloud.ruijie.com ပေါ့နော်ဒါလေးကိုကျွန်တော်တို့ကတစ်ချက်နှိပ်ပေးရမှာပေါ့နော်ဒီထဲဝင်ရမယ်အဲ့မှာကျွန်တော်တို့တကယ်လို့ပေါ့နော်ဒီမိတ်ဆွေအနေနဲ့ကဒီကလေးကို register လုပ်ပြီးသားဆိုရင်တော့ဒီမှာကျွန်တော်တို့ထည့်ပြီးတော့email နဲ့ password မှန်အောင်ထည့်ပြီးတော့ကျွန်တော် login ဝင်သွားလို့ရတယ်အခုကျွန်တော်ပြပြီးမှတော့ကျွန်တော် register အရင်စပြီးတော့လုပ်ပြမှာပေါ့နော်လုပ်ပြမှာပေါ့ Okay အဲ့တော့ကျွန်တော်ဘယ်ကိုသွားမလဲဆိုတော့ sign up ကိုသွားရမယ်နော် Okay sign up sign up ကိုကျွန်တော်တို့လုပ်မယ် register လုပ်တဲ့ form ကိုကြာလာတယ်အဲ့မှာကျွန်တော်တို့ကအပေါ်ဆုံးမှာကျွန်တော် country ကိုရွေးပေးရအဲ့တော့ Okay အဲ့တော့ကျွန်တော် country ကဘာလဲဆိုတော့ Myanmar နော် Okay Myanmar ကိုကျွန်တော်ရွေးလိုက်မယ် email ကကျွန်တော်က@gmail.com Okay အဲ့တော့ကျွန်တော် password ထည့်မယ်နောက်တစ်ခုကဒီကတော့ confirm password ပေါ့နော် confirm password ကိုမှန်အောင်ထည့်ပေးရဒါတော့ကျွန်တော်တို့ဒါ first name ပေါ့နော်နောက်ဒါကတော့ကျွန်တော် mobile number ပေါ့နော်ကို mobile number ထည့်ပေးလိုက်ဒါကတော့ company name ပေါ့နော်company ကတော့ maybe company ကိုထည့်ပို့ပြီးတော့ save ပြရပါတော့ကျွန်တော် Ruijie လို့ကျွန်တော်ထည့်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ G4NT ဆိုရင်ကျွန်တော်တို့ပြီး sign up ပေါ့နော်ဒါလေးကျွန်တော်ဖြည့်လိုက်ပြီဆိုရင်registration success ဆိုပြီးတော့သူကပြောတယ်ပေါ့နော် registration success ဆိုပြီးပြောပြီးတော့ဒီ ruijie007gmail.com မှာကိုထည့်လိုက်တဲ့ mail ကိုပေါ့နော်ကျွန်တော်တို့ဒါ confirmation code ပို့လိုက်တယ်ဒါမှမဟုတ်လည်း confirmation link ပို့လိုက်တယ်ပေါ့အဲ့တော့ကျွန်တော်တို့ဘာလုပ်ဖို့လိုလဲဆိုရင်ကျွန်တော်တို့ဒီ gmail ကို browser မှာဝင်ထားဖို့လိုတယ်ပေါ့နော်ဒါမှမဟုတ်လည်းဖုန်းမှာဝင်ထားရဲဆိုလည်းဖုန်းရဲ့ gmail ကိုဖွင့်ပြီးတော့ကျွန်တော်တို့ဒီ approve ပေါ့နော် link ဖြစ်ဖြစ် code ဖြစ်ဖြစ်သွားရှာမှာဖြစ်ပါတယ်ဟိုရတော့ကျွန်တော်ကဒီမှာကြိုးပြီးတော့ဝင်ထားပြီးသားရှိရယ်ဝင်ထားပြီးသားရှိတော့ကျွန်တော်ရဲ့ဒီ Ruijie text ပေါ့နော်ဒီကကျွန်တော် mail ပေါ့နော်အဲ့တော့ Okay အဲ့မှာကျွန်တော်ဗာ mail လေးရောက်နေလဲဆိုတော့ Ruijie activate your cloud account ဆိုပြီးတော့ရှိပါတယ်အဲ့တော့အဲ့ဒါလေးကျွန်တော်ထောက်ပြီးတော့ဒီမှာ activate your account ဆိုပြီးတော့ကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒါ congratulation ပေါ့နော်အဲ့ဒါဆိုကျွန်တော်တို့ပဲပြောရလေဆိုတော့ cloud အတွက်ကျွန်တော် register လုပ်ပြီးသွားပြီဝင်ဖို့ ready ဖြစ်နေပြီပေါ့ Okay အဲ့တော့ကျွန်တော်ဝင်ကြည့်လိုက်မယ်နော်အဲ့တော့ကျွန်တော်Ruijie test 007 Okay Okay အဲ့တော့ကျွန်တော်ဝင်လိုက်ပြီဒါဆိုရင်တော့ကျွန်တော်တို့ဒီ cloud ထဲကိုပေါ့နော် Ruijie cloud ထဲကိုကျွန်တော်တို့ဒါဝင်သွားမှာဖြစ်ပါတယ်အခုစပြီးတော့ကျွန်တော်တို့တကယ်လို့ကို device တွေပါတယ် MS ဆိုရင်ကျွန်တော် number လေးလာပေါ်မှာပေါ့နော်တစ်လုံးဆိုတစ်လုံးနှလုံးဆိုနှလုံးအလုံး50ဆိုလုံး50ဒီ switch တွေပါတယ်ဆိုလည်းအဲ့တိုင်းပဲပေါ့နော်ကျွန်တော်တို့ switch ဘယ်နှလုံးတုံးထားလဲဆိုတာလာပေါ်မယ် gateway router အတူတူပါပဲနော်အားလုံးအကုန်လုံးလာပေါ်မှာဖြစ်ပါတယ်အခုကျွန်တော်တို့ဒါဆိုရင်နော် computer မှာကျွန်တော်တို့ဒါ Ruijie cloud ကိုစပြီးတော့သုံးလို့ရပြီပေါ့နော်ဒီကနေကျွန်တော်တို့ဘာတွေလုပ်လို့ရလဲဆိုရင်ကျွန်တော်တို့ monitoring တွေလုပ်လို့ရမယ် maintenance တွေလုပ်လို့ရမယ်ကျွန်တော်တို့ပြီးတော့ remote configuration တွေကျွန်တော်တို့လုပ်လို့ရတယ်အဲ့တော့ဒီမှာပဲမိတ်ဆွေကြည့်ကြည့်ပါကျွန်တော်တို့ AP တို့
switch တို့ gateway တို့ပေါ့နော်အကုန် device တွေအကုန်လုံးကျွန်တော်တနေရာထဲမှာ configuration လုပ်လို့ရဖို့ဖန်တီးထားတာဖြစ်ပါတယ် cloud ကဆိုတော့ဒီ service ကဗျကျွန်တော်တို့ဒီတခြား device တွေမှာဆိုရင်ကျွန်တော်တို့ cloud ကိုသုံးဖို့အတွက်ကိုကျွန်တော်တို့ဘာတွေလုပ်ရလဲဆိုတော့နော် cloud key တို့ဘာလို့ပေးရတယ်ပေါ့နော် cloud key တို့ဘာလို့ကျွန်တော်တို့ဝယ်ရတာရှိတယ်ဒါပေမဲ့ကျွန်တော်တို့ဒီ Ruijie ကကြတော့သူက lifetime ပေါ့နော်cloud ကို lifetime free access ပေးထားတော့ဒါကတော့ကျွန်တော်အားသာချက်ဖြစ်ပါတယ် Ruijie အားသာချက်ဖြစ်ပါတယ် okay အဲ့တော့ဒီစင်လျိုမိတ်ဆွေနားလည်မယ်ထင်ပါတယ်အဓိကကျွန်တော် registration လုပ်တဲ့ process လေးကိုပြောပြချင်တာဖြစ်ပါတယ်